အားလုံးပဲမင်္ဂလာပါခွေရောက် channel ရဲ့ပြည်ထောင်ခဏကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော် channel ကနေဗျမနာပုံနာဆရာကြီးနဂရဗေဒပညာရှင်ဆရာကြီးမင်းသူလာရဲ့ဇာတာပိသသမြတ်အတွက်2024ခုနှစ်တနစ်စာပြည်ဟောဆရာကိုတင်ဆက်ပေးသားမှာဖြစ်ပါတယ်ဇာတာပိသသမြတ်တို့သည်2024ခုနှစ်တွင်လုပ်ငန်းဝင်အခက်အခဲများကြော်လာနိုင်ပြီးလုပ်ငန်းပြောင်းလဲမှုအသင်းများနဲ့တိုးတက်မှုကိုစဉ်းစားတရားမိနှစ်ပင်ဖြစ်ပါတယ်မလို့သိပြောရှိလောက်ကန်ခြင်းနေရာပြောင်းရွှေ့ခြင်းများရှိမည်ကိုယ်ပလင်းကြော်စောခြင်းဖွယ်ထုကုန်ထုချိမြင့်ခြင်းဓာတုတက်ကိများရှိမည်မိမိကြိုးစားမှုရှိသည်ကမထင်မှတ်ပဲမြဝတဲ့တွင်တိုးတက်အောင်မြင်မှုများရရှိမည်ယူရင်းဒီပါခီးတို့ခီးရှိများသွားခြင်းရှိမည်ယင်းဤသောလောဘကံမများနှင့်တွဲဖက်ရေဆောင်ရွက်ရမည်မိမိအောင်မြင်မှုကိုတိရဝသိက္ခာကြဆင်းအောင်ဆောင်ရွက်တတ်သည်မိမိလောက်ကန်လူသည်များတွင်လူသည်သာဖောက်ပြခြင်းကြောင့်ခက်ခဲများဖြင့်ရင်ဆိုင်နေရတတ်ပါသည်ငွေကြေးကိစ္စရများလက်မလို့မိပါစေနဲ့ငွေအလွန်ကျွယင်းဤသုံးဆွဲခြင်းများရှောင်ရင်တင့်ပါသည်ဟုအကြံပြုပါတယ်2024ခုနှစ်မလမစွာပဲဩဂုတ်လထိစီးပွားရေးများထိုးတက်အောင်ဆောင်ရွက်ရမည်2024ခုနှစ်ဇူလိုင်လစက်တင်ဘာလဖေဖော်ဝါရီလများတွင်ပြည်သူကိစ္စမဆိုဆောင်ရွက်ရတွင်အမေမှုများရရှိမည်ရနဆရာပညာရေးများတိရုံစမ်းသစ်တော်ပညာရေးများတည်ယူတင့်ပါတယ်ဘာသာစကားပြောတင်တဲ့တယောက်တင်ကြခြင်းကံစွမ်းအားဉာဏ်စွမ်းအားမြင့်မားနေပြီဝရီယအထုပ်ဆက်ခြင်းဖြင့်ကျမ်းမာရေးတွင်မြန်မာသောပညာအစင်းန်းရရှိနိုင်ပြီးပညာရေးတွင်ဝရီယစိုက်ထုတ်မှအောင်မြင်မှုခြေလှမ်းကိုလှမ်းနိုင်ပြီးဒီပတ်သို့လိလခင်းများသွားလာရခင်းရှိမည်လုပ်ငန်းဝင်တက်ပညာများဖွဲ့နှောတက်ပညာများလိလသင်ခွင့်ကြုံမည်အကတသိပညာလက်ကတဗေဒပညာရှင်များနာမည်ကောက်ကြောကြားအံ့အကြီးကဲများယာရုတက်ဂုံတက်အံ့အပြောင်းလဲများပေါ်ပေါ်လာအံ့အသက်20မှ24နှစ်ကြားသက်30မှ32ကြာရှိဇာတာပိသသမြတ်ပညာရေးဆိုင်ရာဒီပအလောက်ကိုင်အခက်ခဲအကျင့်တွေများကျုံတွေ့ရတတ်သည်လူမှုရေးတွင်ဘာသာရေးလောကဖြင့်ဘဝရည်တည်နေသူများမိတို့၏သီလကုန်ကြောင့်ဘုန်းတော်များတည်တထင်ရှားလာအံ့ရဲကြီးရွာကြီးဌာနေအဖွဲ့အစည်းဌာနများတွင်လောကနေသူဖြစ်ပါကယာရုယကံတိုးတက်မည်သို့သောမိယုံကြည်ကိုယ်ဝေရာဘာသာတရားကိုလက်ကိုက်ထားရန်လိုအပ်ပါမည်ဇာတာပိသသမြတ်နေဖြင့်အချမ်းမြသားစုအတွင်ရေးပြဿနာများတွင်ဝင်ရောက်ဆုတ်ဖတ်ခြင်းမပြုသောသည့်မှာအတွင်ရများသောကာလကိုထည့်သန်းရပါမည်။စီးပွားရေးတွင်ကွန်ပျူတာနှင့်ဒီဂျစ်ပညာများဆောင်ရွက်ခြင်းအစားအသောက်လုပ်ငန်းသက်သွေးလုပ်ငန်းများလုပ်ခြင်းအင်ဂျင်နီယာကျူးဆောင်ခြင်းအထည်ဆိုင်ဖန်ဆီးလုပ်ငန်းများနှင့်ကုန်ပန်းဆိုင်ဖွင့်ခြင်းများကောင်းအီဂျေနာပစ္စည်းပလဲတန်နာကြောင့်ခေါင်းမုတ်ပြည်ရထက်တယံသာရပစ္စည်းများအယောင်းဝယ်ဖြစ်ထွန်းမည်။မောင်းမွေးမြေလုပ်ငန်းလုပ်ခြင်းရေလုပ်ငန်းလုပ်ခြင်းလူမှုရေးလုပ်ငန်းလုပ်ခြင်းတန်လေလုပ်ငန်းတတိကိုလာရောင်းဝယ်ခြင်းစားသောက်ကိုထုတ်လုပ်မှုလုပ်ငန်းများမှာဝန်ငွေများရရှိနိုင်သည့် HMB တက္ကသိုလ်၌ဝယ်ယူခြင်းနှဖန်ပြဆွေမျိုးများအတွက်စိတ်မှုပညာခြင်းကျန်းမာရေးကုသမှုများဆောင်ရွက်ပေးရခြင်းမိသားစုတွင်ရည်စုဆောင်ရွက်သောကိစ္စများဆောင်ရွက်နိုင်မည်အခြေကိစ္စရများတွင်အစဉ်ပြေလာပါလိမ့်မည်သို့သောနှုတ်နှစ်ဖက်မိဘများဘာသာကွဲလဲတတ်သည့်လုပ်ငန်းဝင်တော်လည်းကောင်းလက်တွဲဖို့ချစ်ခင်သောသူများနှင့်လည်းကြုံတွေ့ရမည်အမျော်လင်းတဲ့မိလုပ်ငန်းတွေတွင်တွေ့ရတဲ့သည်တဲဥထက်ပိုသောအခြေများခံစားရလိမ့်မည်မိသားရေးကန့်လန့်မှုများကြုံရပြီးအိမ်တော်ချသွားတဲ့သည်အိမ်တော်ရှင်များမြန်မာရခစကားချင်းဆုံမှုပုံဝင်ချင်းကြောင့်ဖြစ်ပေါ်လာပြီးအိမ်တော်ရှင်များတိခန့်ခြင်းဖြင့်တရားသောအိမ်တော်မှုကိုဖန်တီးယူရမည်အိမ်မှန်မြေပိုင်တိုက်ပိုင်ရှင်ဝေရနာပစ္စည်းများဝယ်မည်ခရီးယာယီများမည်လူမျိုးကွဲအကျိုးပေးမည်မိသားစုတွင်မှဝန်နာပေတိမင်္ဂလာမှုကိစ္စများနှင့်တရားသည်မီရင်သွေးသင်းကောင်းများချရမည်အင်းရောင်းဒုက္ခချမ်းသာရခြင်းနဲ့ရှင်မြတ်နာသစိစက်လက်ထက်မင်္ဂလာပါအခါပြုလို့ရခြင်းလူနန်းစိတ်ကူးများအကောင်းနေဖော်နိုင်မည်ကျမ်းမာရေးနှင့်ပတ်သက်၍ရေချိုးမှခြင်းထိခတ်တရားရခြင်းဒေဘနာယောဂါနဲ့မိရဲ့ယောဂါဦးလန်းချောင်းယောဂါများဖြစ်ပွားတတ်သည်မိရင်သွင်းငယ်များကျမ်းမာရေးချွတ်တဲ့ခြင်းစိတ်ပူရမည်အိမ်နဲ့ခြေနှစ်ချောင်းအဝင်မခံပါနဲ့စီးပွားရေးလူမှုရေးပညာရေးအခြေအနေနဲ့ပင်တော်ရေးများအတွက်အထူးကောချက်မှာအသက်20မှ24နှစ်အသက်30 31နှစ်39နှစ်48နှစ်49နှစ်53နှစ်မှ55ကြာရှိသူများအစသာရာရာကန့်ညက်၍မိသည့်ကိစ္စမဆိုဆောင်ရရတွင်အထူးသတိထားမိနှစ်ဖြစ်ပါれရမဆွန်ဖက်ချက်များနဲ့သူတစ်ပါးကိုကိတ္တပြည့်ခြင်းများချောင်းခြင်းလင်အထူးအောင်မြင်မည်အထက်အကြီးကဲပုဂ္ဂိုလ်များနဲ့ဆက်ဆံရတွင်အထူးဂူဆက်ရမည်တပတ်လက်အောင်ငယ်များနဲ့စုရှိရလုံငယ်များလောက်ကန်မှုတွင်သတိထားပြီးပြုလုပ်သင့်၏မော်တော်ယာဉ်လက်စစ်နှင့်ပတ်သက်သောအတော်တဆတိကဲမှုများကြုံရတတ်၏ငွေကြေးနှင့်ပတ်သက်ပြီးခက်ခဲများကြုံရမည်ဖြစ်ရှင်းတာတွင်ဖြစ်လာတာတွင်တခြားသည်ဖြစ်နေတတ်ပါသည်
ရှေးကချက်နောက်ကထွက်ပလိုင်းပေါင်းနဲ့ဖောက်ကောက်နေရတယ်လို့ပါပဲမိဘများကမိမိပညာရည်အတွက်စိတ်ပူပင်တော့ကရောက်နေတတ်သည်ဝန်ထမ်းဖြစ်ရင်လက်ရှိမြို့ရမှာအခြားမြို့ရသို့ရွှေ့ပြောင်းရတတ်သည်သားသမီးနဲ့ခွက်ခွာနေရတတ်သည်မိသားစုတွင်ပြဿနာများတွင်ဝန်ရောက်ဆုတ်ဖတ်ခြင်းမပြုလုပ်သင့်ပါတွင်ရဲ့များသောကာလကိုဖြစ်တန်းရပါမည်ဂုဏ်ကြိုးစားကားကြောင့်အိမ်တော်၏မသိမသိဖြစ်တတ်သည်ဆူဆုံးမှုမျိုးမျိုးခံရခြင်းကြုံမည်မိမက်မျိုးများမိမိရှိသူကကိုချင်းမြေတို့တော့ကိုယ့်အပေါ်မှာထုတ်ပြမှုအားနည်းမည်ချစ်သူကြောင့်စင်စင်ရဲ့ကိုကျွေးနေရမည်ချစ်သူရဲ့ပြပြောဆိုခြင်းမိမိရဲ့အခြေကိုဥပက္ခပြုခံရခြင်းများကြုံရမည်အခြေအတွက်ပြည့်စက်နေသောသူဖြစ်နေတတ်သည်အခြေကိုဖွင့်ပြရန်ဝင်လင်းနေပြီးတုံ့နှင်းနေခြင်းကြောင့်သူတစ်ပါးလည်းသူချစ်သူပါသွားတတ်သည်ဆွေမျိုးစကားများကြောင့်အိမ်တော်၏အထင်မြင်လွဲမှုများပေါ်ပေါက်လာတတ်သည်မြေကိစ္စစနစ်ရတတ်ပြီးမြေထွက်တတ်သည်မိမအနောက်ဆက်ပေါ်တတ်သည်2024ခုနှစ်တွင်စက်ပစ္စည်းအသစ်ဝင်ခြင်းရှိသည်ဆက်ပစ္စည်းများအသေးရရှိခြင်းထွက်နေသောပစ္စည်းများပြန်ဝင်ခြင်းများကြုံရတတ်၏။၎င်းကိစ္စတွင်အင်းကတောက်ချသောသူများနှင့်တွဲဖက်၏ဆောင်ရဲသင့်သည်။အပျော်ပါနှင့်လူနေထူထပ်သောနေရာများသွားလာရာတွင်တသနာများဖြစ်ရှင်းရကုန်ရှိသည်။မိမိပိုင်ဆိုင်သောပစ္စည်းများငှားခြင်းကိစ္စတွင်သတိထားဆောင်ရဲရမည်။ဒီပဲလက်အောက်ငယ်သားများကိုအကျိုးမဲ့ယုံကြည်များရှောင်ခြင်းမှာလက်ဝဲရင်နာချောက်ပြုတ်ထွက်ခြင်းပျော်ဆုံးခြင်းများဖြစ်တတ်သည်။ဆိုင်ငယ်ကောင်းမြင်လေစပင်းစီခြင်းများသတိပြုပါထိခိုက်မိတတ်သည်လုပ်ငန်းခွင်၌အင်းငါစနစ်သားသမီးများတက်လို့ပြစီတိုက်ခံပြုခြင်းကြုံပြီးခီးသွွားခြင်းနှင့်လုပ်ငန်းကိစ္စများဆောင်ရွက်ရာတွင်အစဉ်ပြေစဉ်အတွက်ဖေရတွင်ငင်လာတို့ယူဆိုပြီးခီးသွွားလာခြင်းအပြာရောင်ပန်းရောင်လေမောရောင်ဝတ်ထည်များဝတ်ဆင်ခြင်းနှင့်ထိုရောင်များကိုအစောမြစ်အသုံးပြုနိုင်ပါလေတာသာပြေသားသမီးများခံကောင်းစီလိုသောအနောက်တော်ရက်မှာရေဆောက်လူခြင်းအမိုးကပြုပြင်ခြင်းဖျားစရီဟောင်းများပြုပြင်ခြင်းစစ်တုပ်ခြင်းများပြုလုပ်ပါဒမ်းမင်ဆိုင်ပြူပါအရှိမြောက်ရဲ့လမ်းမေးဝဲရတွင်ထနောင်းမင်ဆိုင်ပြူပါဝေယောင်ဆင်းရှိသောဥဒ္ဒဖေယရဏနာကိုကိုးစင်မှာသာသာလေးသားကြီးများကိန်းနာချိုးပြီးသောအခေယံမှာဟရာကောက်ခါကွေအားလုံးဖြစ်ပြီးတော့ဒီနေ့တာချိုးပြီးသောကဏ္ဍမှာ9ခွန်3ည6လို့ဖြစ်ပါတယ်ကြီးဝန္ဒနာရှင်များအတွက်တရံဝန်လအချိုးပြီးကဏ္ဍမှာ9အဆ6စုံဖြစ်ပါတယ်သာသာလေးသားကြီးများဒီနေ့တာတို့ရဲ့နေရာကတော့အိမ်ပြမှာမိမှုနေ့တွင်ဘာတဲ့အောင်တဲ့ညော့တီးညော့မြေသာညော့ပေါင်းညော့မိမျိုးပန်းများကိုဖျားပင်ပူဇော်ကပ်လိုပါတမယာသီးငါလုံးမာလကာသီးဖျဲသီးရွှေပြုံသီးပန်းသီးများလှူပေးပါဖျားတဲ့တန်ရှင်ရေးပြုလုပ်ပေးပါအပြင်နေ့တိုင်းဟိုဝါးရေးတာနဲ့ဆဲချောင်းများတွင်အာဟာရကျွေးခြင်းကုသရဏလှုပ်ခြင်းဆောင်ရွက်ပေးပါစွန်းသက်စိတ်လှူပေးပါဟုတ်ကဲ့ပါဗျာခုကျွန်တော်တင်ဆက်ပေးခဲ့တာကတော့ဇာတာပရိသတ်များအတွက်2024ခုနှစ်တင်ဆက်စာပေးတင်ဟောစာနာမည်ဖြစ်ပါတယ်ယူကရပေးတဲ့ကြီးအားလုံးပါရပရှင်တော်ဘုရားကိုပါဆိုင်နိုင်ကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါခင်ဗျာ